အားလုံးပဲမင်္ဂလာပါရှင်။ကျမက Hinset Diary Page မှာမေးဖြစ်ပါတယ်။ကျမဒီနေ့မျှဝေပေးချင်တာကတော့ချက်မွကျော်အထူလေးဘယ်လိုကြုံလဲဆိုတာကိုချက်ပြပေးပါမယ်ရှင်။ဆက်လက်ကြည့်ရှုပေးပါအောင်နော်။ချက်မွကျော်လေးလုံးမှာဖြစ်တဲ့အတွက်ကြောင့်ချက်သားရင်ပုံသားလေးကိုကျမကအသုံးပြုထားပါတယ်။အတုံးလေးတွေလုပ်ပြီးတော့စားစနစ်အချို့ပုံနေပြီးတော့တစ်နိုင်လောက်နှက်ထားပေးပါတယ်။ဥဆုံးပြုတ်ဖို့အတွက်ကျမတို့ကချီလေးထည့်ပါမယ်ရှင်။ပြီးရင်စနစ်မှုန်လေးထည့်ပါမယ်။စားလေးထည့်ပါမယ်။ပြီးရင်အသစ်နဲ့ထားတဲ့စက်သားလေးတွေကိုထည့်ပြီးတော့ခြေစူပွက်လာတဲ့အထိထည့်ပါမယ်ရှင်။15မိနစ်လောက်ပဲပြုတ်ပေးမယ်ဆိုရင်ရပါတယ်နော်။15မိနစ်လောက်ပြုတ်ပေးသွားရင်အသားလေးတွေတော့တန်ပြီးသွားပါပြီရှင်။ထားတဲ့အသားလေးတွေကိုဆယ်ယူပြီးအေးခံလိုက်ပါမယ်ရှင်။ပြီးရင်အသားလေးတွေကိုအရှိုးနှွင်ထားပါမယ်။ငရုတ်စုံလေးတွေကိုထည့်ပြီးချောင်းပေးပါမယ်ရှင်။အများကြီးမထည့်ပါဘူးနော်။နည်းနည်းစီထည့်ပြီးချောင်းပေးပါမယ်။ပြီးရင်ပကံလေးတွေကိုဖယ်ထားပါနည်းနည်းစီထည့်ထားပါပြီးရင်ပကံလေးတွေကိုဖယ်ထားပါအဲ့လိုမျိုးလေးထားပြီးွားရင်အနေတော့အသစ်အနေထားလေးရရှိပါပြီရှင်ကျမလေးတွေထောင်းပြီးလို့အသစ်ဖြစ်နေပြီဆိုရင်ကြော်ဖို့အတွက်ပြင်ဆင်ပါမယ်နော်ဦးတဲ့ကိုစီထည့်ပါမယ်ကျမကတော့မြေပဲစီလေးကိုသုံးထားပေးပါတယ်ဒီမှာကြော်တဲ့ခါမှာစီကိုများများထည့်ပါပိုးတဲ့ခါမှာကျမတို့ကတခြားရင်းလေးမှာခတ်ပြီးသုံးလို့ရပါတယ်နော်အဲ့အတွက်ကြောင့်စက်သားကျမကြော်ဆိုတာစီများမှာကောင်းတာပါတစ်ခါလေးတစ်ပရိတ်တဲ့အများကြီးကြော်လို့မရပါဘူးနော်အဲ့ဒါလေးလည်းတတိထားပေးပါရှင်အဲ့ဒီဆိုရင်ချင်းတက်လေးထည့်ပါမယ်ထားပြီးပါစက်သားမွားလေးကိုနည်းနည်းစီထည့်ပြီးကြော်ပါမယ်ရှင်ပုံပြပါမယ်စက်သားလေးတွေကဆက်စထည့်ခြင်းမှာခြေလေးနဲ့ပုတ်မစုသေးပါဘူးရှင်။နောက်ပိုင်းမှာခြေကုန်သွားတဲ့အခါမှာစက်သားလေးတွေကရဲတက်လာပြီးနော်စီလေးတွေကဘူစီပေါင်းလေးလိုဖြစ်လာပြီးဆိုရင်တော့အဆင်ပြေပါပြီနော်။အဲ့လိုချိန်ချိုင်းရင်ချလို့ရပါတယ်။ရဲတာဒီကြော်သွားရင်တော့မချပဲမနေပါနဲ့နော်။ဘာဖြစ်လို့လဲဆိုတော့တူးသွားရင်စားလို့မကောင်းတော့ပါဘူးရှင်။အဲ့တခုလေးလည်းတတိထားစေချင်ပါတယ်။မီးအေးအေးလေးနဲ့ကြော်ပေးပါနော်။တသားလေးတွေဆဲတဲ့ခါမှာအောက်ကမီးလေးကိုတေချာခဏလေးပိတ်ထားပေးပါနော်ပြီးမှစက်သားကိုစီစစ်ပြီးတော့ဖြည်းဖြည်းချင်းဆယ်ယူပါဘာလို့မီးပိတ်ခိုင်းတာလဲဆိုတော့ကျမတို့ဆယ်ယူနေတဲ့အချိန်တော့တွဲမှာပေါ့နော်စီထဲမှာကြံနေတဲ့စက်သားလေးတွေကအောက်ကမီးဖွင့်ထားတဲ့အခါကျရင်တူးသွားတတ်လို့ပါရှင်အဲ့ဒီအတွက်ကြောင့်ကျမကမီးလေးပိတ်ပြီးတော့စက်သားလေးကိုဆယ်ချင်တယ်ဒီကတော့စက်သားလေးတွေ50ပါကိုအသုံးပြုထားတာကြောင့်မေး3ခါလောက်ခွဲကြော်လိုက်ရှင်စက်သားလေးတွေကြော်ပြီးတဲ့အခါမှာစားလို့ချိုမုံလို့ပိုကြိုက်တယ်လို့ထည့်နေပါတယ်ပြီးရင်တော့မှုလိုက်ပါနော်တေချာလေးနှံ့စားအောင်လုပ်ပြီးပါအဲ့လိုမျိုးဆိုရင်အရသာလေးကပိုဝင်လာရင်ရှင်မြူတီဒီနဲ့ထားချင်လို့ဆိုရင်ကျမကြော်လေးကိုဘယ်လိုလုပ်လို့ရပြီလဲဆိုတာကျွန်တော်ပြပြပေးပါမယ်။ချက်တော်အဖြူအနေလေးကိုစီးတက်ပါ။စီးတက်လို့ရဲထားပြီဆိုရင်မြေကြီးခွဲခန်းလေးကိုထည့်လိုက်ပါ။ပြီးသွားတဲ့ခါကျမီးလေးကိုပိတ်လိုက်ပါ။အခုချက်မကြော်လေးနဲ့မြေကြီးခွဲခန်းလေးကိုရောတိုင်းနေဆိုရင်အဆက်ကြော်လေးရပါတယ်ရှင်။အားရတော့နေ့လေးတစ်နေ့ဖြစ်ပါစေ။မင်းရဲ့ဗီဒီယိုလေးတွေကို like and follow လေးလုပ်ပေးဖို့မမေ့ပါနဲ့ဦးနော်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။